အားလုံးပဲမင်္ဂလာပါခင်ဗျာ EG Audiobook Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာအခန်းလေးတိုင်းဆရာစိန်တမြောင်ဝဲစားကိုမောင်ကလေးရဟန်းဘုရားမှထွက်လာပြီးနောက်ဘဝနှစ်မျိုးတွင်မောင်ကလေးကျင်နေရသည်တိုင်းဆရာစိန်တမြောင်တွင်တပည့်တစ်ပန်းများသည်ဝဲစားကိုမောင်ကလေးတွင်အသည့်မိတ်ဆွေများသည်စိန်တမြောင်၏တိုင်းဒေသကလည်းမန္တလေးတွင်မကစကိုင်းအမရပူရရွှေဘိုတို့မှလူငယ်ထူများအထိကြော်ကြားလာ၏1939ခုနှစ်မေလအဖိတ်နှစ်တည့်ရက်တွင်စိန်တမြောင်၏တိုင်းဒေသပေးရနေရာသို့လူငယ်အုပ်ဝင်လာသည်ဗန်ဒို63မောင်းလေးကျင်နေကြသောလူငယ်များကိုထိုင်တည့်ရက်ငေးမောနေကြသည်သူတို့ကိုစိန်တမြောင်ကမသိချင်အောင်စောင့်နေလိုက်သည်စိန်တမြောင်၏တိုင်းဒေသပေးသည့်အဖိတ်နေ့တိုင်းသူတို့နှစ်ဦးရောက်လာကငေးမောသည်ထို့နောက်တင်တန်းမပြုတ်ခင်တွင်ပြန်သွားကြသည်လေးချိန်မြောက်ရောက်လာပြီတွင်တော့သူတို့နှစ်ဦးထိုင်ရနေရာသို့စိန်တမြောင်ကလမ်းလျှောက်သွားသည်သူတို့စီတက်တက်လာနေသောစိန်တမြောင်ကိုကြည့်ကသူတို့နှစ်ဦးသားကြောင်နေကြသည်မင်းတို့ဘာလာလုပ်နေကြတာလဲဆရာကြီးတိုင်းချတာပြီလာကြည့်တာပါမင်းတို့အသက်ဘယ်လောက်ရှိပြီလဲ16နှစ်လောက်တော့ရှိမယ်ထင်တယ်ကျွန်တော်တို့ကညီအကိုပါမိဘမရှိတော့မွေးတက်ကြွေလည်းမသိပါဘူးမင်းနာမည်ကဘာမောင်ပါဆရာကြီးအသားညိုညိုခန္ဓာကိုယ်တုတ်တုတ်ခိုင်ခိုင်အရက်၅ဗီ၈လက်မှជីတိជីခံရုပ်ဖြင့်လူငယ်ကဆိုသည်မင်းကရောလှမောင်ပါသူလူငယ်ကပထမလူငယ်နဲ့ရုပ်ရှင်စင်တော်လဲအသားကအနှဲငယ်ပိုလက်သည်ဘာမောင်နဲ့လှမောင်ညီအကိုသာပြောတယ်တကောင်ကအဖြူတကောင်ကအမဲပဲမင်းတို့ဘယ်ကလာကြတာလဲစကိုင်းပဲကပါဆရာကြီးအော်စကိုင်းကတော့လာရတာလားလူငယ်တို့ကကောင်းချင်းပြသည်မင်းတို့တိုင်းတင်နေတာလားကျွန်တော်တို့မှာရေစင်မိုးတောင်ပေးစရာမရှိပါဘူးကျွန်တော်တို့ကမိဘမဲ့တွေပါစကိုင်းငှက်စိတ်မှာလူကော်ပေးကြပါတယ်ဆရာကြီးဒီမန်လေးဘက်မှာတိုင်းတင်ပေးတဲ့သတင်းကြတော့အဖိတ်နေမယ်ဆိုရင်အစောကြီးငှက်လေနဲ့လိုက်လာပြီးဒီမှာလာကြည့်ပြီးရင်ပြန်ကြတာပါဟာမင်းတို့ဝါသနာကိုတော့ငါကြိုက်သွားပြီဒါပေမဲ့ငါပညာကိုအလကားတော့သင်ပေးလို့မရဘူးမင်းတို့ငှက်စိတ်မှာလူခေါ်ပေးတာတည့်ရဘယ်လောက်ရလဲတခါတလေတော့နှစ်မူသုံးမူတခါတလေတော့ငါးမူလောက်ရတတ်ပါတယ်ဆရာကြီးအေးနောက်တစ်ပတ်အဖိတ်နေ့ကျရင်တယောက်တစ်ရက်ရအောင်ရှာလာခဲ့ကွာငါတန်တန်းကြီးကတဝိုင်းကို30ယူတယ်ကွာမင်းတို့ကိုတဝိုင်းတစ်ချက်နဲ့သင်ပေးမယ်ဟာကျွန်တော်တို့ရအောင်ရှာခဲ့မယ်ဆရာကြီးညီကိုနှစ်ယောက်ကြီးလေးတန်းကတက်ကြွနေသည်1939အော်တိုဘာလတွင်အာနာလက်လွတ်သွားပြီဖြစ်သောဒေါက်တာဖမော်သည်တခင်အောင်ဆန်းတခင်မြတခင်နူတခင်တန်းထွန်းတို့ဒုဗမာအစည်းအဝေးများဒေါက်တာသိမ်းမောင်မန္တလေးကဥပရွှေဥစောဖေသာဥပဦးတို့နှင့်ပူးပေါင်းကဗမာထွက်ရခိုင်းကိုဖွဲ့စည်းခဲ့သည်ဒေါက်တာဖမော်နှင့်ဗမာထွက်ရခိုင်းမှနိုင်ငံရေးသမားများသည်နိုင်ငံရေးအရေးပါသောမန္တလေးသို့တက်လာကြသည်နေရှင်နယ်ကျောင်းတွင်တရားဝဲများကျင်းပရာလူများတိုးမပေါအောင်စီကား၏ဒေါက်တာဖမော်တခင်နူဗန်နုလောက်ဦးစိန်ဥပဦးတို့ဟောပြောကြသည်မန္တလေး၏၄ရက်၄ပြင်တွင်နိုင်ငံရေးတရားဝဲများသာကြီးစိုးနေသည်ထိုချိန်တွင်စိန်တမြောင်မောင်ကလေးကောနိုင်ငံရေးကိုစိတ်ဝင်စားသူ၏တိုးတက်လျက်ရှိသောစီပွဲစားလုပ်ငန်းနှင့်ဝင်ငွေဖြောင်းသောတိုင်းတင်နန်းတို့ဖြင့်စီးပွားရေးမှလည်းတောင်းတလျက်ရှိတိုင်းတင်သည့်တပည့်တော်များဖြင့်စိန်တမြောင်၏အိမ်မှလည်းအမဲမပြတ်စီကားလျက်ရှိနေတော်သည်တဖြည်းဖြည်းနှင့်မောင်ကလေးဟူသောနာမည်ပြောက်ကစိန်တမြောင်နာမည်သည်အတီဖြစ်လာသည်။1940ခုအော်တိုဘာလ4ရက်သတင်းကြွလာပြီနေစနေနေ့ညနေမောင်ရင်ပြိုးချိန်တွင်မောင်ကလေးနှင့်မမကြီးသည်ရောက်မှဖြစ်သူဦးတန်းကိုတွားရောက်ကြတော့ကြသည်။ထို့နောက်မကြာမီကဝယ်ယူထားသောဗီလိုဆိုလက်ဘိုင်းစကယ်ဖြင့်ရွှေတချောင်းမြောင်းပေးရှိစိန်တမြောင်ခြံသို့ပြန်လာခဲ့ကြသည်။ဘိုင်းစကယ်အားတော့ခတ်ပြီးအိမ်ပေါ်သို့တက်လိုက်သောအခါအိမ်ရှိခန်းတွင်အိမ်ဒီတစ်ဖက်ခါလေးနှင့်အတူလူနှစ်ဦးထိုင်နေသည်ကိုတွေ့လျက်သည်ဆရာကြီးဒီမှာကိုဘောင်မောင်တို့ညီကိုရောက်နေတယ်ဆရာကြီးကိုကြောက်ရှင်လို့တဲ့မောင်ကလေးကလူနှစ်ဦးအားတေချာကြည့်လိုက်သည်ဟာမင်းတို့ညီကိုကွာပျောက်သွားလိုက်တာငါစီတခါတလေ4000ပြန်မလာကြတော့ဘူးတော်တော်နေနိုင်တဲ့ကောင်တွေဟုတ်ပါတယ်ဆရာရဲ့ကျွန်တော်တို့ညီကိုဆရာစီတန်းတင်ပြီးတာနဲ့အထက်ဘက်ကိုရွှေတူးထွက်သွားကြတာအခုဒီသတင်းကြွတော့ဆရာစိန်မြောင်ကိုမဖြစ်ဖြစ်အောင်သွားကြတော့မယ်ဆိုပြီးလာခဲ့တာပဲမင်းတို့အဆင်ပြေကြရင်မဟုတ်လားငါလူတွေပြေးပါလေဆရာပြေးလို့လဲဟောဒီမှာပစ္စည်းတွေနဲ့လာကြတော့တာပေါ့
lamong ne bamong ni gu ga ao twin jong jong le thai ni min nau sa bo a ma thamin wae hin bwae twa pyin lai au me kwe ma mya ji ga ma ni da ta phin tha pye bo chan ni a ni bawng sia gro ye sia ji yo sia gro go ba gro chin na ba chano ro go ma phit slaw ngwe le ne tai pyin nya a kong ni ba tin pe ga de sia ji jesu yo aim ma a mye chwe mwe tha de sia gro jesu ga ji la ba de maung le ga ma mya ji lat ko swae ga a ta pyan thain khain lai di ဒါကဆရာကြီးအတွက်ရွှေတင်းကားတစ်စိတ်လေးပင်လိန်ဘန်ကောက်ပစိုးနဲ့ယူနီကောင်းစစ်ကရက်တကာတုံးမှာဒါကဆရာကတော့အတွက်ပါမမကြီးကသူ့ထံကမ်းပြီးတော့ဘူးကလေးကိုလှမ်းယူလိုက်သည်ဘာရီများလဲမောင်မောင်ရဲ့ရွှေတင်းကားငါးပြားနဲ့စင်ရင်နိုးလေးတစ်ခုပါမောင်ကလေးရောမမကြီးတို့ပါအံ့ဩသွားကြသည်ဟာဟိတ်ကောင်တွေမင်းတို့ဟာကဟုတ်ရဲ့လားကွာဘလောက်တန်ဖိုးကြီးတာတွေဟုတ်ပါတယ်ဆရာရဲ့ကျွန်တော်တို့ညီကိုရွှေတူးပြီးရတဲ့ငွေကိုစုပြီးဝယ်ပေးတာပါဆရာနဲ့ဆရာကတော်ရဲ့ကျေးဇူးထက်ဆိုင်ရင်ဒါကဘာမှမဟုတ်သေးပါဘူးကျွန်တော်တို့မှာတက်နိုင်တဲ့အချိန်လေးဝယ်ပေးရတာလက်ခံပါနော်ဆရာလောက်တန်ဖိုးများတာတွေကတော့ကွာယူထားပါဆရာရဲ့ခုနခါလေးကပြောတယ်ဆရာကတော်မှလည်းမပေါ်မပါကနှစ်လရှိပြီဆိုဘာပဲဖြစ်ဖြစ်ကလေးမွေးတဲ့အခါရွှေလေးပါလေးခမဲလုပ်ပေးလို့ရတာပေါ့ဘာမောင်ကတောင်းတောင်းပန်ပန်ဖြင့်ပြောပြောသဖြင့်မောင်ကလေးတို့လည်းများဘာမှထပ်မပြောတော့ထုံနေညကဆရာတပည့်များတိုက်တိုက်ဝုံဝုံဖြင့်ထမင်းစားကြသည်နောက်တနေ့မိုးလင်းမှဘာမောင်လှမောင်ညီကိုတို့စကိုင်းခရိုးစိတ်တို့ဆင်းသွားကြသည်1940ခုဒီဇင်ဘာလ15ရက်ချမ်းရေးပါတီဆိုသည့်အပြင်အချိန်ကည9နာရီမှလို့လူသွားလူလာရှင်းလင်းနေ၏တစ်ချက်တစ်ချက်ပြည်ကြီးပျော်ဝဲရက်စီမှအငိမ်ပွဲအတန်ကိုကြားနေရသည်မောင်ကလေးတို့အိမ်ထဲရှိခွေးစိတ်တပြားဆက်အသည့်ဆက်ဆက်မှဒုက္ခဤလှမြစုတခြင်းတန်ကပြန့်လွင့်နေသည်နမေကျော်မြို့မှညင်ဤအမှုပညာလက်ရာမှုစာသားများကဤဆက်နေတော့သည်ထိုချိန်တွင်ခြံရှိမှလူတန်များကိုကြားလိုက်ရ၏စင်းနေမြောင်စင်းနေမြောင်မောင်ကလေးကတပြားဆက်ကိုပိတ်လိုက်သည်ဟိတ်ခါလေးခြံရှိမှဘယ်သူတွေလဲမသိဘူးတွားကြည့်စမ်းကွာခါလေးကမင်းရင်ကိုထုံးကအိမ်ရှိသူထွက်ကြည့်သည်ဟိတ်ဒါစင်းနေမြောင်အိမ်မဟုတ်လားဟုတ်ပါတယ်ဘယ်လိုများလဲခါလေးကမိရင်ကိုမြင့်ကကြည့်လိုက်လက်နဲ့ကိုစီဖြင့်ပလိမ်များသူတို့နောက်တွင်အသက်ကြီးကြီးအမျိုးသားနှင့်အမျိုးသမီးတူဟေးအခုချက်ချင်းတကားဖွင့်စမ်းခုခံမယ်မကြမ်းနဲ့နော်ရိုင်ဖယ်တနက်များဖြင့်ထိုးချိန်ထားသဖြင့်ခါလေးကတကားဖွင့်ပေးလိုက်သည်တကားဖွင့်ဝင်ခြင်းပင်ပလိမ်သားနှစ်ဦးကခါလေးကိုဖမ်းချုပ်လိုက်ရသည်ဟေးကောင်အထဲမှာမင်းစရာစိတ်တမြောင်ရှိလားထိုချိန်တွင်ခြံထဲမှအတံများကြားသဖြင့်မောင်ကလေးကထလာသည်ဘာဖြစ်ကြတာလဲဗျကျွန်တော်စိတ်တမြောင်မှာပဲပလိရာရှိကတနက်ဖြန်ထိုးချိန်လိုက်သည်လက်မြောက်ပြီးအောက်ဆင်းကန်စမ်းအိမ်ပေါ်မှာဘာသူရှိသေးလဲအကုန်ဆင်းခဲ့မောင်ကလေးဆင်းလာသည်နောက်မှမမြကြီးပါပါလာသည်သူတို့ကိုကြိုးတော့လိုက်စမ်းမောင်ကလေးကနောက်တော့တလန်းစုံနေလိုက်သည်ဟေးစိတ်တမြောင်ခုခံမယ်မကြံနဲ့မင်းကိုတမြောင်မှုနဲ့ဖမ်းဖို့လာတာရမ်းလဲပါတယ်ပြိမိန်လဲရထားတယ်နော်အေးစစ်စစ်နေလင်မယားနှစ်ယောက်လုံးနှလုံးပြိုင်သွားမယ်ကျွတ်တို့ကဘာကိစ္စဖမ်းတာလဲဗျမင်းနဲ့မင်းတစ်ဖက်ဘာမောင်လှမောင်ညီကိုစကိုင်းကတထေကြီးဥကျင်အင်ကိုတပြားတိုက်တဲ့အမှုရောကွာအာဘာရီလဲကျုပ်ဘာမှမလုပ်ပါဘူးဗျထိုချိန်တွင်ပလိတ်သားနှစ်ဦးကမမကြီးကိုဖမ်းကာကျုတ်တုတ်လိုက်ကြသည်မောင်ကလေးကရှစ်တိုးရံပြန်လိုက်စဉ်ရိုင်ဖယ်တနက်နှစ်လက်ကသူ့ရင်ဝကိုစီးထောက်ထားခြင်းခံလိုက်ရသည်ထို့နောက်မောင်ကလေးကိုပါလက်ပြန်ကျုတ်တုတ်လိုက်ကြသည်ကဲအိမ်ပေါ်တက်ရှာမယ်သူတို့ကပါအိမ်ပေါ်ခေါ်ခဲ့ကွာပလိတ်ရာရှိကအမိန်ပေးပြီးအိမ်ပေါ်တက်လိုက်သည်ကျမ်းမြင်တွင်မောင်ကလေးမမကြီးနှင့်ခါလေးတို့ကိုကြိုးတုပ်လျက်ထိုင်ခိုင်းထား၏မီးလင်းအောင်အောက်တွင်ရောက်သည့်အခါမှပလိတ်ရာရှိကမောင်ကလေးမျက်နှာကိုသေချာကြည့်နေသည်ထို့နောက်မမကြီးကိုကြည့်သည်အော်ဘသူတွေများလဲလို့စိတ်နှမြောင်ဆိုတော့မင်းကိုကွာဟေးဒီမဲမင်းငါ့ကိုမှတ်မိလားကြည်စမ်းပလိရာရှိကမောင်ကလေး၏မိကိုနမတ်တုတ်ဖြင့်ထောက်ကလှမ်းရင်းမေးလိုက်သည်မောင်ကလေးကပလိရာရှိကိုတေချာကြည့်နေသည်ဟေးလမ်း80မှာတုန်းကမင်းငါ့ကိုနှွာသွားတဲ့ရာဇိုးအုပ်လူတုတ်ဆိုတာငါပဲဒီမှာကြည်စမ်းငါလည်းမင်းကြောင့်ကျိုးသွားတာခွင့်သုံးလလောက်ယူလိုက်ရတယ်ကွတိလောင်ခွေးမသားတမြဥလူတုတ်ကအံကိုကြိတ်ပြီးဆဲရေးလိုက်သည်ဒီမဲ့မင်းတစ်ဘက်နှစ်ကောင်တော့ငါတို့ဖမ်းမိထားပြီပစ္စည်းတွေမင်းစီအပ်ထားတယ်ဆိုတာလေတင်းရထားပြီးတွေးလို့ကတော့မင်းသေးဖို့သာပြင်ထားဟေးတိန်လုံးရှာကြတဲ့ကွာ
ပလိတ်များကတိမ်လုံးကိုမှွေနောက်ရှာဖွေကြသည်စာကျင်အဆင့်ပလိတ်တဦးကအိမ်ခေါင်းရင်းဗီဒီယိုထဲရှိရွံ့တစ်တာတစ်လုံးကိုယူလာသည်ထို့နောက်မောင်ကလေးတို့ရှေ့တွင်ဖွင့်လိုက်သည်ထို့ထဲတွင်မမကြီးစုဆောင်ထားသောရွှေရည်ပစ္စည်းများနှင့်ငွေများထို့ထဲမှဘူးကလေးနှင့်ထည့်ထားသောကတောင်းပုံစည်ရင်တို့ကလေးနှင့်ရွှေရင်းငါးငါးများကိုတွေ့သည်နှင့်တထေးဦးကျင်၏ကတော်ကြီးထံမှအတန်ထွက်လာသည်ဒါတော့ပစ္စည်းတော့ပစ္စည်းပါရသောအုံမင်းဓမြတွေလက်ထဲပါသွားတဲ့စင်းမှလည်းပါပါတယ်တထေးဦးကျင်ကရွှေတင်းကားပြားများကိုယူကြည့်လိုက်ပြီးဒါဦးတို့ဓမြတိုက်ခံလိုက်ရတဲ့ရွှေတင်းကားတွေပဲမောင်းလို့တော့မဟုတ်ဘူးအဲ့ဒါကျွန်တော်တို့ဘာမှမသိဘူးကျွန်တော်တပည့်တွေလာကြတော့ထားတာမမေလို့လာကြတော့လားဓမြတိုက်လာတာကွာဓမြတိုက်လာတာဓမြတွေစီကမင်းလဲဓမြပဲခွေးတခိုးဦးလူတို့ကပြောပြောဆိုဆိုဖြင့်ခြေဒီမြောင်ဤမျက်နှာကိုစစ်ဖက်နှက်ဖြင့်ဖြတ်ကန်လိုက်သည်မောင်ကလေးကခေါင်းကိုငုံဆောင်လိုက်သဖြင့်ဘေးတွင်ထိုင်နေသောမမကြီးနှထင်ကိုဖြောင်းနေမြီအောင်ထိပြီးမမကြီးမှထိုင်နေရာမှလဲကျသွားသည်မြကြီးမြကြီးမောင်ကလေးပြာရခတ်သွားသည်သို့သောလက်နှစ်ဖက်ကျိုးတို့ခံထားရသဖြင့်ကုန်းထရန်ကျိုးသွားသည်ပလိများကတနက်တင်များဖြင့်မောင်ကလေးကြောကုန်းနှင့်နောက်စီများကိုထုနှက်လိုက်သဖြင့်ပြန်လဲကျသွား၏နောက်ဖေးကဓာတ်သုံးချောင်းနှင့်လမ်းရှိနှချောင်းတွေ့ပါလေအိုင်ပြီးအေးအဲ့ဒါတွေပါတိမ့်လာခဲ့ကွာအဲ့ဒါဆရာကြီးတိုင်းတင်ပေးရင်သုံးတဲ့လက်နှက်တွေပါဗျာဟာဒီခွေးသားစကားတင်များတော့ပဲပလေးတယောက်ကခါလေးကြီးကျိုးကုန်းကိုစောက်ကန်လိုက်ရာခါလေးမှာရှေ့သို့လဲကျသွား၏အိမ်မှာရှိသည်မရွှေငွေအကုန်သိမ်းခဲ့ကွာအဲ့ဒါတွေလဲဒီကောင်ဓမြတိုက်ရပါတွေပဲနေမယ်ပလေးများကမမကြီးစုဆောင်ထားသောရွှေငွေများကိုပါသိမ်းဆဲလိုက်သည်မမကြီးကခေါင်းကိုစစ်ပနက်ဖြင့်အကန်ခံထားရသဖြင့်ကျမ်းမြင်တွင်ညှဉ်းညူနေ၏မောင်ကလေးကိုပေါ်တွင်ပလေးသားနှစ်ယောက်ကတနက်ဖြင့်ထောက်ကခြောက်များဖြင့်ဖိထားကြသည်ဟေ့ကောင်စင်ဒီမြောင်မှန်မှန်ပြောစမ်းမင်းဓမြပုံမဟုတ်လားဘာမောင်နဲ့လှမောင်ကိုမင်းဥဆောင်မိတိုက်တာမှန်မှန်မဖြေရင်မင်းမရဘူးဟောကြီးကကောင်လေးကိုပါငါထောင်လေးထည့်ပြင်မယ်မလုပ်နဲ့မလုပ်ပါနဲ့ဗျာမြတ်ကြီးမှာကိုဝင်ကြီးနဲ့မလုပ်ပါနဲ့ဥလူတို့ကမြတ်ကြီးကိုတစ်ချက်ကြည့်ပြီးပြုံးလိုက်သည်အေးအဲ့ဒါဆိုဖြေလေဟုတ်တယ်ကျွန်တော်ဓမြပါဓမြပါသူတို့နဲ့မဆိုင်ဘူးသူတို့ကိုချမ်းသာပြီးပါအေးအဲ့လိုမှပေါ့ကဲကောင်မလေးနဲ့ဟိုကောင်ကိုကျိုးဖြီပြီးလိုက်ကွာပလေးသားနှစ်ဦးကမြကြီးနှင့်ခါလေးကိုကြိုးဖြီပေးလိုက်သည်မြကြီးကိုကြိုးဖြီပေးနေခြင်းတွင်ဥလူတို့ကမြကြီးနားကတ်သွားသည်ထို့နောက်မြကြီးနေရွက်ကိုကန်ကြည့်လိုက်သည်တော်တော်ဒါတော်တော်နကတ်မဟုတ်လားဗျဥကျင်ကတော့ဖွားကြီးကကြောင်တောင်ဖြစ်နေသည်မဟုတ်ရပါဘူးရှင်ဒါကျမယောက်ျားကိုမောင်ကလေးကျမကိုတင်တောင်းထားတဲ့မင်္ဂလာဦးနကတ်ကလေးပါအောင်းမယ်လာလာကြည့်သည်ဓမြကိုလင်လို့တမတော့ဓမြတိုက်ထားတဲ့ဟာပဲရမှာပေါ့မဟုတ်ပါဘူးဒီနှစ်ကက်ကလေးကိုကျမတို့နှစ်ယောက်အတူဈေးချုံမှာသွားလုပ်ထားတာပါဖျားဆူရပါသေးရဲ့ရှင်ဟုတ်တယ်အဲ့ဒါဒေါ်ဒေါ်နှစ်ကက်ပဲသတိကြော်ကြီးထံမှထွက်လာတော့အတန်းမောင်ကလေးကခေါင်းပေါ်လာပြီးအဖွားကြီးကိုစိုက်ကြည့်လိုက်သည်အဖွားကြီးကမျက်နှာလွှဲသွားလိုက်၏ကလိမတွေ့လားအဲ့ဒါဒေါ်ဒေါ်နှစ်ကက်တဲ့အခုဖြုတ်ပေးစမ်းဥလူတို့ကအတန်ကြဲကြဲဖြင့်ပြောလိုက်သဖြင့်မြကြီးမှာမျက်ရည်များပင်ဝိုင်းလာသည်မောင်ကလေးကိုလှမ်းကြည့်သည်မောင်ကလေးကမြကြီးအဖြစ်ကိုမကြည့်ရသဖြင့်အန်ကိုကြိတ်ကမျက်နှာလွှဲထား၏။မြကြီးလက်ထဲမှမင်္ဂလာဦးနှက်ကလေးဥလူတို့၏လက်ထဲရောက်လာတော့သည်။ကဲပစ္စည်းတွေရှာဖွေပုံစံနဲ့တရားသိမ်းတော့ပြီးရင်ဒီကောင်ကိုဌာနကိုခေါ်ဖို့ငှက်စိတ်သွားဖို့လုပ်ကြမယ်ဟေ့။ပလိသားများကကြိုးထက်ထက်တုတ်သားသောမောင်ကလေးကိုဆွဲထုတ်လိုက်သည်။ခါလေးမင်းအမကိုသူ့ဖေရင်ပူထားလိုက်။မနဲ့လင်းနာနဲ့မင်းကိုဘတော်စီသွား။အကျိုးကြောင့်ပြောပြီးစကိုင်းကက်ကိုလိုက်လာခဲ့ကွာမောင်ကလေးကခါလေးကိုမှာပြီးပလိတ်များခေါ်ရနောက်သို့လိုက်သွားတော့သည်လူအုပ်ကြီးထွက်သွားပြီးနောက်ရှုပ်ပွားပျက်စီးကြံရသောအင်္ဂလီတဲတိတ်ဆိတ်ကြံရသည်အသက်၁၄နှစ်သာရှိသေးသောခါလေးကမမကြီးကိုတွဲထူလိုက်သည်စကိုင်းမြို့မှကတည်းရှိအချုပ်ကန်းတွင်းမှအချုပ်သားများအံ့ဩနေကြသည်လွန်ခဲ့သော၃ရက်ကအထဲဝင်သည့်ဗမောင်လှမောင်ညီကိုကယနေ့ညမှအချုပ်ထဲဝင်လာသည့်ဘန်ကောက်ပစိုးဝပုပ်ကိုကြီးကိုကုန်းကြော့နေကြသဖြင့်ဖြစ်သည်ဗမောင်လှမောင်ညီကိုသည်ရောက်ခါစညတွင်ပင်အနိုင်ကျင့်နေသောအချုပ်တန်းစီကိုတွားနှချောင်းကျွတ်သည့်အထိပညာပေးခဲ့ကြသူများဖြစ်သည်သူတို့နှစ်ယောက်ကိုအချုပ်ခန်းတွင်ရှိနေသောလူစယောက်လုံးကြောက်နေကြချေနောက်ဝင်လာသောအရက်ခပြက်ပြက်သားညွညို့ဥရိယုတ်ကောင်းကောင်းပုပ်ကိုကိုစိုင်းမစင်ဘုံမစင်ဖင်မှုတောင်းထောင်ကြော့နေဆရာကြီးရဲ့ကျွန်တော်တို့ကိုခွင့်လွတ်ပါစင်းကလည်းစင်းရဲ့ချမ်းကလည်းချမ်းသာခြင်းနဲ့ကြံမိကြံရကြံမိကြတာပါဒီကောင်လှမောင်ကိုမိမတောင်းပေးဖို့လဲပါပါတယ်ပ
ပိုလျံနေရာလေးနဲ့ဆရာကြီးကိုလည်းကျေးဇူးဆက်ခြင်းလို့အခုလိုဖြစ်သွားတာပါ။စင်ရမြောင်ကသူ့ရှေ့တွင်လက်အုပ်ချနေတော့ညီကိုနှစ်ယောက်ကိုခေါင်းတညင်းညင်းဖြင့်သာကြည့်နေသည်။ဘာစကားတစ်ခုမှမပြော။ထို့သောဖြင့်တညကိုလွန်သွားခဲ့သည်။နောက်တစ်နေ့နဲ့စကိုင်းမြို့မှကဲချုပ်စီတို့စီပါတော်ရောက်လာသည်။နောက်ထပ်စင်ရမြောင်၏တစ်ဖက်ဖြစ်သောမောင်ဘိုးလည်းပါလာသည်။ကိုပါတော်ခါလေးမပါလာဘူးလား။စီပါ
जा सीधे कंगूरी रहेगा बो ऐरा यम जीव को बादो तुमने अपने नाले में कौन मारा खाली भी माले लो न्याजी हो न्याजी इसने बादो ने मांबोरो त्याग ने नादिया चिल्ला जाती चौधी ने नो न्याजी तो कुकुप्स नहीं है हो कौन खाली भालो ले लियो चौधा माफिया खाली का बामा मलु बाऊ न्यागा मेंगो प्ली दी पनावी खाली का न्याजी वो सभी ने तू भी लाइबु रे क्वा लम्हा न्याजी दूरी से मी कोम चा जा रे अगु से हो नी मा खाली ने मेयो को माजी का लोया डारी वे वो संभी नी रे क्वा से ने म्याओ निंजा जा दी न्याजी से हो नी भे सौ माले तने ने चरे मा ठा रे कुवा दो न्याजी को इंग्लिश डी टडे को चरे मा ठा भी वा मुहिलू रे सो इंग्ले चुप जन थोला इन शिमी में चुप ग्री बी रे व्या ख्याल टाइम से सिवा में व्या के ख्याल रूप जनो न्याजी को ब्योले बा चुप लागे में लो थोड़ो तो खून ब्योबी ना विधा तो इन्हीं को चलाई दी खाना को उन्हें ब्याह थोड़ा दी से नी म्या इंगो म्या पोलाई तो ना पसु को ग्राउंड जाए लाई दी पाउने थोगे में जाओ म्या अभी चेदरों ने फट वेले तम जाओ नल बंगो समा म्या पे थोड़ा दी सेने म्या जिन बने पाउ मा से म्या को आलोंगा आयों साई नी जा दी तो ना सेने म्या गा चौखान डाउने ठाइंगा तुरुस गाँव वाइंगो नहीं नी तो लामा इन म्या को पीकन ठे लाई दो दी छाव ने दने दू लाम मा लेठो द्वाबी नया भी रुए खुई खुई गली ले जा द्वाई हे टोबी द्वाबी तने भी है सही ने म्याओं का तड़ी चीरे कौन लाशें ले हे कौन पामाओं ने लामा मेरो आसुआं को ती है नो सही ने म्याओं का लखमाओं का भी अतं जे जी भी ओलाई दी जोड़ी अमु सीबा दोरु यो चोखन बिन विशी नी दो पदे म्यावा चाऊं द्वा जा दी तो नो खानाओं ने शूटी दी भी द्वा ठाई नी ला दी पामाऊंगा तू नी को द्वा मठू वे सेने म्याई शेर वे चों चों ले ठाईगा लऊ ची ठाई लामाऊंगा ले ठा ला भी सेने म्याई शेर वे ठाईगा गाउं ले गों ठा लाई दी प्ले म्यामा पामा वन ब्यो वे सेने म्याई ने तू डवे नऊ गोदा अं और जी नेजी ने जा दी ठोदो नेजी ने दी ढेर वे जादो ओ उलू ठोले पा दी कुबा दोरु ब्यानो नावे ले ठम लाने नाजी गोवे लोए डालो भी लाई हो होगे सिवा दो ने मामूरो प्यानवा जा दी सेने म्यांगा तू नारें ठाने दो पामाने लामांगो कटोडू ब्योलाई आ ठिकाने म्याया आऊं बी में मेनु लाई जाम ला अखंगा ठांगो आ लेजर कुने ठीजे माला नसको ये सकाइंग कट में सेने म्यांग चिप खाना या दी मा सल्ली या दी शिविर से दी तम्यां मुई कुंजर ये खंग म्यांगो सल्ले से जोयां शी दी सो दी जाम जा सकाई ठाना ओ उलू ढोगा से म्याओ आ ठाउनी चौदो मबोदे वे जमान ठे उठाई उलू ढो दी मैंने ये खेन वे से म्याओ ने टू यामा मिलो वे बे चीठो मुझा सकाई ठाना दो पिटन खाया दी दबो प्याऊं शुई गया दी चकू खा सकाई तरे उजे ने म्याओ मुगो फोटो नहीं गए दबे मैंने ले सत्य में गए दो प्याऊं शुई हैं अमें जा रहा मिफ़े दी ठोने का उलू ढो दी मैंने ले दो प्याले प्याऊं शुई आरो मिफ़े दबे प्याऊं शुई ने दी सकाई घर अचो रुन सी दो अचो दा से आओ खंग आले से ने म्यांगो स्या दसु दो फे यो दे दमु शी ने चा भी फेदी नाव ने यानी प्यादो लावे ने वे नकर वी सोने से इसी ये कोलोंबिया तेरी इसी ने लोलो गांगों छे में मिनो रे हा ठी छोटे मा सोने सुरा शी का इजे शी जालो वे ठीको मिनो गो लावे ने न्या मा ठोबी ढाबी पिया तेरी इसी ये से रे हा ठोबी में ठो जाओ ना हे से ने म्यांग जगा जाओ चौदा म्या इम्यान हा म्या वेन ले त्वा जा दी चौखान गो ले जा केन साउ ने दी प्ले दा नियाव बें से वेन जा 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 ई स्याई रोबी में सो चनो रो ठो जे मारे या ठो भी बा स्याई सिने म्या गा चौखान ठे रुएं ठाई निया मा मेटर ठा या लाई दी ठो भी रागा हो दे गवा दावे में ठो भो गा से ने जेसो लो रे गवा हा एरा रो मुरे उठे ने
ဒီထဲသွင်းဖို့ခက်တယ်ဆရာကြီးအေးကွာဒီလိုဆိုတော့လဲဘယ်တက်နိုင်မလဲဒီပြာစုလာပြီဟာနှက်ခက်အသွားအလာရအစီရင်လို့အကောင်းဆုံးညပဲဓာပြီးထုတ်ပြီးတင်မကတနက်ပြီးကိုပြောက်စေးပါထိုးရင်စွမ်းသေးတယ်ဒီလိုအခွင့်အခါအခိုက်ကိုလက်လွတ်လိုက်ရတာတော့နှမျောပါပြီကွာစေနေမြောင်ကတောက်ခေါက်ပြီးအချုပ်ခန်းရှိသူသွားကအဆောင်ကျပလိသားနှုတ်ကိုစိုက်ကြည့်လိုက်သည်ပလိသားများကစေနေမြောင်ကိုမသိအောင်ဆောင်ကသူတို့အချင်းချင်းစကားပြောနေကြ၏နောက်နေ့ရက်အကြဒီဇင်ဘာလ31ရက်နေ့ည10နာရီချမ်းချမ်းအေးအေးနဲ့မို့လို့အချုပ်ခန်းတစ်ခုလုံးအိမ်မောကျနေ၏ထိုချိန်တွင်အချုပ်ခန်း၏ခေါင်းရင်ထောင်ဆုံးကျကျတွင်အိမ်နေသောစေနေမြောင်၏ခန္ဓာကိုယ်ကိုသုံးတစ်ခုနှင့်လာထိုးသည်ကိုခံရသည်စင်နီမြောင်ကစက္ကနဲ့မျက်လုံးကိုဖွင့်ကြည့်လိုက်သည့်အခါအချုပ်ခန်းဆောင်ပလိတ်သားမောင်သိန်းဖြစ်နေသည်နံပါတ်တို့ဖြင့်စင်နီမြောင်ကိုထိုးကာနှိုးနေခြင်းဖြစ်သည်မောင်သိန်းကစင်နီမြောင်ကိုရှူးတိုးတိုးဆိုသည့်အမူအရာလုပ်ပြပြီးထလာရန်ခေါ်သည်စင်နီမြောင်ကအချုပ်ခန်းတစ်သားတိုင်းနားသို့အသာကတ်သွား၏ခမည်းထိုးပြီးတဲ့စီးကတကယ်ထိုးပြီးဓာပြီးတနက်ပြီးသာလားစင်နီမြောင်ကပလိတ်သားကိုရှူတီတီဖြင့်ကြည့်လိုက်သည်ငါစေးကိုမယုံတဲ့ကောင်တွေအတွက်ဆိုမစွမ်းဘူး။ယုံတဲ့ကောင်တွေပဲစွမ်းနေ။မင်းကဘာလို့မလို့လဲ။အေးပြက်တယ်ကွ။ပလိတ်သားလေးကပြာပြာတလဲဖြစ်သွားသည်။မဟုတ်ပါဘူးဆရာကြီးကျွန်တော်ယုံပါတယ်။ကျွန်တော်နဲ့ကျွန်တော်တကယ်ချင်းကုမကအဲ့ဒီစေးထိုးခြင်းလို့ပါ။စုံတဲ့စေးလဲရှာထားပါတယ်။ဆရာကြီးနှစ်နာရီအတွင်းထိုးပေးလို့ရမလား။မင်းဆရာကြီးကခွင့်ပြုပါမလားကွ။ဒီနေ့ကဆရာကြီးဦးလူတို့ကသူ့မန်းလေးပြန်ပြောင်းရတဲ့နှုတ်ဆက်ပွဲနဲ့ New Year Party ကိုဌာနဘေးကျင်းကကသူ့အိမ်မှာလုပ်နေတယ်။အဲ့ဒီကိုဌာနတစ်ခုလုံးနေပါသွားကြတယ်ဆရာကြီးကျွန်တော်တို့ကင်းမှုစာချင်းကြီးကိုလည်းအရက်မူးအောင်တိုက်ထားတယ်ဆရာကြီးသာအလုပ်ဖြစ်အောင်ထိုးပေးပါကြံတာစိတ်ချပါစေတီမြောင်ကလူစုံတစ်ခုကိုတွက်ချက်နေရန်ဖြင့်မျက်လုံးကုန်စုံမိတ်ထားလိုက်သည်ထို့နောက်မျက်လုံးပြန်ဖွင့်လိုက်၏အယူတော်မင်္ဂလာရတော့အခါကောင်းလို့ပြနေတယ်ကဲငါမင်းတို့ကိုဆေးထိုးပေးမယ်ကြံတဲ့လူတွေတော့မနှိုးစင်နဲ့နော်ငါ့ကိုတကောင်းဝင်ပေးဟိုဆရာကြီးတမျိုးတော့မထင်ပါနဲ့ဆရာကြီးဆေးထိုးနေတဲ့အချိန်ကျွန်တော်တို့လက်ထိတ်ခတ်ထားလို့ရမလားဗျအားတော့နားပါလေဗျာစင်တီမြောင်ကပြုံးလိုက်သည်အေးလေငါကအချုပ်သားတရခံပဲမင်းကပလိပဲမင်းသဘောပါဒါပေမဲ့မင်းနဲ့အတူဒီအချုပ်ခန်းကိုငါပြန်လာမှာပါလို့ခရီးပေးတယ်တိတ်လဲစိတ်မပူပါနဲ့ကွာဟုတ်ကဲ့ဒါဆိုအချိန်ဖြူဆရာကြီးကျွန်တော်တို့စလိုက်ကြရအောင်ပလိမောင်သိန်းကအချုပ်ခန်းတော်တွဲဖြင့်အချုပ်ခန်းကိုဖွင့်လိုက်သည်စင်တီမြောင်ထွက်လာသည့်အခါသူ့ဘေးတွင်ရက်နေသောကုမကလက်ထိတ်ခတ်လိုက်သည်စုပ်ပေါက်ရင်တော့လက်ထိတ်ချုပ်ပေးမှရမယ်စုပ်ပေါက်တဲ့အခါအားမပါရင်စီးမစွမ်းမှဆိုလို့ဟုတ်ကဲ့စင်နေမြောင်ကလက်ထိတ်ခက်ရော်ရော်ဖြင့်ပလိတ်နှစ်ဦးခေါ်ဆောင်ရာသို့လိုက်လာခဲ့သည်အချုပ်ခန်းအဝင်ဝတွင်ဂတ်စရေးခန်းရှိ၏နီနီနနာဒီထဲမှာပဲဆေးထိုးဖို့နေရာပြင်ထားပါလေဆရာကြီးဂတ်စရေးခန်းထဲဝင်လိုက်သည့်နှင့်စပွဲပေါ်တွင်မင်းစည်းကွက်နဲ့ကျေးစုပ်ချုံချုံတစ်ချောင်းကိုအတင့်တွေးရသည်အချုပ်ခန်းထဲရောက်သည်နှင့်ကုမကတကားကိုပိတ်လိုက်သည်မောင်သိန်းကလွယ်လာသောရိုင်ဖယ်တစ်နက်ကိုအတင့်မောင်းတင်လိုက်တန်ကိုချင်းနေမြောင်ကြားလိုက်ရ၏ကဲဘသူကိုအရင်ထိုးပေးရမလဲကုမကိုအရင်ထိုးပေးလိုက်ပါဆရာကြီးနေဦးမင်းကဘာနေသားလဲမောင်သိန်းနာမည်အရင်းကတိန်တလုံးနဲ့လားမောင်သိန်းပါပဲကြာသာပရေးပါအင်းကြာသာပရေးငါတီကျူတက်က19ဆိုတော့အနန္တော်ကပ်ဖီစီဝန်တီဓမိတ်ဖြစ်တာပဲအခါရမင်းကိုအရင်ထိုးပေးမယ်ကုမားကိုနောက်မှထိုးပေးမယ်ကဲအင်းကြီးရောဘောင်းမီပါချုပ်ပြီးဒီအောက်မှာလာထိုင်စင်တမြောင်ကကျမ်းမြင်တွင်တင်မင်ကိုလေးထိုင်လိုက်ပြီးသူ့ရှေ့တွင်လာထိုင်ရန်ပြောလိုက်သည်မောင်သိန်းကမောင်းတင်ထားသောရိုင်ဖယ်ကိုကုမားထံသို့ထိုးပေးလိုက်အင်းကြီးပဲချုပ်လို့မရဘူးလားဆရာကြီးမရဘူးလော်ဂီအစီရင်စီရင်တဲ့အခါမင်းခါသားတွေရဲ့ထိမ့်မဲ့တင်ဂီတာဟာမင်းတို့ရဲ့အာနာဇက်ပင်ဖြစ်တဲ့အတွက်မင်းအာနာဇက်ကိုကြားရောက်နေသမျှအစီအရင်မစွမ်းဖြစ်တတ်တယ်ဒီတော့ယူနီဖောင်းကိုအကုန်ချွတ်ပါမောင်သိန်းကအတွင်းခံဘောင်းမီလေးသာချန်ကယူနီဖောင်းအားလုံးကိုချွတ်လိုက်သည်ထို့နောက်စင်နေမြောင်ကြီးရှေ့တွင်ကြောပေးကထိုင်လိုက်သည်ကဲအရင်ဆုံးဖျားကိုအာယုံပြုတ်ကိုလူမင်းဖျားကိုအာယုံပြုတ်နေချိန်မှာကျုပ်ကစုပ်ပိုင်ဆေးပိုင်တွေစီအယံမှန်တယ်ဖြစ်တဲ့ရခိတက်ပါခိနာတော်ရုပ်ပြီးပင့်ဖိတ်မယ်ပြီးတာနဲ့တခါတည်းအစုံမှန်တန်ကိုရွပြီးအစီအရင်ဆေးထိုးပါမယ်ဒီဆေးထိုးပြီးတဲ့အခါ1သူများသားများမပြစ်မှားရမှု2အမဲသားမစားရဘူးဘယ်နဲ့လဲဒီနှစ်ခုတော့ဂရီပေးနိုင်ရဲ့လားပေးနိုင်ပါတယ်ဆရာကြီးအခန်းကတိတ်ဆိတ်နေ
စင်မြောင်ကြီးနှုတ်မှခတ်တိုးတိုးရွတ်ဖက်သောမန္တန်တန်ကသာခတ်တိုးတိုးထွက်ပေါ်နေ၏။မောင်သိန်းနှင့်ကုမတို့ကရင်တတိတ်တိတ်ခုန်နေကြသည်။မကြာမီသူတို့သည်ထုတ်ပြီးဓာပြီးတနက်ပြီးပလိတ်များဖြစ်ကြတော်မူမဟုတ်လား။အုံတနတနမဟာတနတနအပေါင်း၈000ဆရာခြေပါကုန်လှည့်စင်မြောင်ကအအုပ်မန္တန်ကိုစတင်လိုက်ပြီးစုပ်ကိုမင်ွယ်ထဲနှစ်ကမောင်သိန်းကျော်ကုန်ကိုစပေါက်လေတော့သည်။မောင်သိန်းကအံကိုကြိတ်ထား၏။ပြင်ပမှအေးအေးတန်ကြောင့်ကိုလုံးတိမောင်သိန်းမှာချမ်းရသည့်ကြားထဲအသေးခိုက်သည့်နာကျင်ခြင်းကိုခံစားနေရသည်။ထွက်လာသောသွေးများဆေးများကိုမောင်သိန်း၏ယူနီဖောင်းနှင့်ပင်တုပ်ပစ်သည်။45မိနစ်ခန့်ကြာတွင်စင်ဒီမြောင်ကစုပ်ကိုရက်ပစ်လိုက်၏။အစီရင်တော့ပြီးပြီ။ပိုင်ရဆိုင်ရာပိတ်မိတ်ထားတာတွေကိုပြန်ထွက်စေဖို့အင်းဖျောင်းနိုင်ချဖို့လိုတယ်။ဖျောင်းနိုင်အသိရှိပြီလား။ဟင်ဖျောင်းနိုင်ဟုတ်တယ်လေဖျောင်းနိုင်လိုတယ်လေ။ဟာယူမထားမိဘူးဗျ။ရောခတ်ပြီ။အင်းဖျောင်းနိုင်နဲ့ပုတ်ကိုပြန်မပို့ရင်ဘလူးနက်ခတ်နဲ့မိနေမှာ။ဆေးကအစိုးဘက်ကိုရောက်သွားမယ်ကိုလူ။မောင်သိန်းမှာကြံရမရဖြစ်သွား၏။ကိုလုံးတီးဖြင့်ခိုက်ခိုက်တုံအောင်ချမ်းနေရသည့်အထဲနာကလည်းနာဖြင့်အမြန်ပြေးစီခြင်းလာပြီဖြစ်သည်။ကထဲမှာဖျောင်းနိုင်လေမိကြီးလေးပါလေးတော့မရှိဘူးလားကုမကက်ရှိကင်းထဲမှာဖျောင်းနိုင်နဲ့မိကြီးရှိတော့တယ်တွားရှာကြည့်ပြီးယူပေးစမ်းပါကွာငါမြန်မြန်ပြီးမှမင်းအလဲရောက်မှာကုမကရိုင်ဖယ်တစ်နက်ကိုမောင်သိန်းထံကမ်းပေးပြီးအပေါ်ထက်သို့တက်သွားလေသည်10မိနစ်ခန့်ကြာတွင်ကုမကဖျောင်းနိုင်နဲ့မိကြီးကိုကိုင်ကပြန်လာ၏ကက်ရှိအခန်းထဲသို့ကုမရောက်တော့အခါဘသူ့ကိုမှမတွေ့တော့ရိုင်ဖယ်တစ်နက်လည်းမရှိတော့ကုမပြူးပြပြဖြစ်ခါအချုပ်ခန်းဘက်သို့ထွက်လိုက်သည်အချုပ်ခန်းထဲတွင်ကိုလုံးတိဖြင့်ခွေခွေလေးလဲနေသောမောင်သိန်းကိုတွေ့လိုက်ရသည်အချုပ်ခန်းထဲမှလူများတယောက်မှမရှိတော့ကုမကယူနီဖောင်းနှင့်တထားသောဝီစီကိုအလံတကြားမှုတ်လိုက်သည်ရှေ့ကင်းတွင်ရှိနေသောပလိတ်သားများကတနက်ကိုစီဖြင့်ဝင်လာကြသည်ထိုချိန်တွင်ကထဲမှပြေးထွက်လာသောအချုပ်သားအချို့နှင့်ပင်ပတ်ပင်းတိုးကုန်ကြသည်ပလိတ်များကအမောင်ထဲတွင်တနက်ဖြင့်ရန်တမ်းပစ်ခတ်သည်ဒိန်ကနေတဲ့တန်ကြောင့်မဲမဲအရေးတစ်ခုလဲကျသွားသည်တစ်ဖက်ခြံတွင်ပါတီပေးနေကြသောပလိတ်များလဲတနက်တန်ကြောင့်အလန့်တကြားဖြစ်ကုန်၏ကင်းတန်ကြောင့်ခေါက်တန်များစုညံပြီးစကိုင်းပလိတ်ဌာနတစ်ခုလုံးစုညံပွက်လို့ရိုက်သွားသည်ည12နာရီကျော်ပြီး1942နှစ်ကူးသို့ကူးပြောင်းချိန်တွင်အကျဉ်းသားတစ်ယောက်ကြီမှန်သေးပြီးနှစ်ယောက်ထင်ရရသည်၃ယောက်ကိုပြန်ဖမ်းမိသည်အကျဉ်းသား10ယောက်နှင့်4ယောက်လွတ်မြောက်သွား၏ထို့ထဲတွင်ဓမြမှုအမှုရဖြစ်သောစိန်တမြောင်နှင့်ဘမောင်လှမောင်ညီကိုပါသွားသည်ဌာနအုပ်ဥလူတို့ဤဘိုင်းစကဲပင်အစ်စ်ပါသွား၏ကဲတစ်ခုလုံးပြစ်တန်ခက်တံများစုညံရှုပ်ရှက်နေခြင်းတွင်စိန်တမြောင်ကပလိတ်မောင်သိန်းဤယူနီဖောင်းကိုဝတ်ကာရိုင်ဖယ်ကိုလွယ်လျက်ဌာနအုပ်ဥလူတို့ဤဘိုင်းစကဲလေးစီးပြီးကတ်ထဲမှခအေးပင်လွတ်မြောက်သွားခဲ့လေသည်ဥလူတို့ကမောင်သိန်းနှင့်ကုမကိုညာရင်းချင်းပင်အချုပ်ထဲထည့်လိုက်သည်ထို့နောက်တယောက်ချင်းခေါ်ထုတ်ကဖြစ်စဉ်ကိုစင်မေး၏ဒါဆိုမောင်သိန်းမင်းကိုစင်နေမြောင်ကဒုံပြီးဓာပြီးစီထိုးပေးသွားတယ်ဗောပြစမ်းအဲ့စီစကိုင်းကမှပလိတ်ရာရှိများရှိတွင်မောင်သိန်းကကြောကုန်းကိုလှည့်ပြလိုက်သည်ကြောကုန်းကစာတန်းကြောင့်ပလိတ်များအလုံးငွားထက်ရေအားတန်ကုန်ကြ၏မောင်သိန်းကြောကုန်းတွင်စင်နေမြောင်ထိုးပေးလိုက်သည့်ဒုံပြီးဓာပြီးတနက်ပြီးသည့်စာကအုံဘသူမှမယုံနှင့်ဟူ၍ဖြစ်၏1942ခုနှစ်၏ပထမဆုံးနေ့ရက်မန္တလေးစေယုံကြီးဝင်းတွင်ကိုကျက်တန်ဘင်္ဂလိုစီများစီတို့ပလိတ်တူရောက်လာသည်ကိုကျက်တန်ဆိုသည်မှာလူချမ်းသာများသာတက်ရောက်နိုင်သောနေရာဖြစ်သည်တစ်သားဖြင့်လှူထားသောခြေရန်ရှိတစ်ထက်အိမ်ကလေးများဖြင့်တီးတန်စေယုံဘင်္ဂလိုလေးများဖြစ်သည်စပရင်တက်တန်ကရင်မွေရဖြူဖြူခေါင်းစုဖြူဖြူများနှင့်အင်တန်မှစမတ်ကြသောနေရာဖြစ်သည်ရွှေရင်းကားတစ်ပြား26ကျက်ရှိသောခေတ်တွင်တနေ့ငွေ6ချက်ဆိုဒီမှာနည်းသည့်ပမာဏတော့မဟုတ်လုပ်ငန်းရှင်ဥရောပသားများ BOC Street Brother စသောကုမ္ပဏီရာရှိများသာတက်နိုင်သည့်နေရာဖြစ်သည်6ချက်တန်ဘင်္ဂလိုတစ်ခုရှိတွင်ထိုင်နေသောခေါင်းဝစစ်တာများရှိရောက်သောအခါပလိတ်ကတောင်းဝန်ကြသူများပြည်များကိုမေးလိုက်သည်ရှင်မကြီးတို့ဒီ6ချက်တန်မှာလက်တက်နေတဲ့မမကြီးကဘယ်နားမှလည်းမသိဘူးဗျပလိတ်ကလာမေးသဖြင့်စစ်တာများမှာအနေငယ်စိုးရွံသွားကြ၏ညကြီးညကြီးဘောရှင်ဖြစ်တဲ့တယောက်လားဟိုဘက်တောင်စုံခမ်းမှာပါမျက်နှာပြများသာတက်လိရှိသောအတန်းတွင်ထူးထူးခြားခြား
မြမမတယောက်ကလာတက်နေသည့်အပြင်ပလေးတယောက်ပါရောက်လာသဖြင့်စစ်စတာများမှအခြေအနေကိုအခဲခဲနေကြသည်သူအခန်းတစ်ခါဝတွင်ရပ်နေသောပလေးသားကိုကြည့်ပြီးညကြီးတန်အော်ဖြစ်သွားသည်မမကြီးနဲ့ကျွန်တော်စကားပြောစရာရှိလို့ဆရာမတစိတ်လောက်ခမမမကြီးကိုစံပြုတ်တိုက်နေသောခေါဝင်ဟုစစ်စတာကအပြင်သို့ထွက်သွားပြီးသည်ကိုမောင်ကလေးကိုမောင်ကလေးစင်နီမောင်ကညကြီးရှိကခုံတွင်ဝင်ထိုင်လိုက်ပြီးမြကြီးလက်ဖြားကိုစုပ်ကင်ထားလိုက်သည်အကိုရောက်အောင်လာတယ်နော်မြကြီးဘာမှစိတ်မပူနဲ့တိလားဒီပလေးဝုဆုံကြီးကရောဩပလေးတူစီကခဏငှားဝစ်လာတာပါမြကြီးကမျက်လုံးလေးအပြူသာအခုကအချုပ်ကလွတ်ပြေးလိုက်တာလားဟင်ဟုတ်တယ်မြကြီးကိုယ့်အကိုလွတ်ပြေးလိုက်တာရှင်မရှင်နဲ့မြကြီးမရှင်နဲ့ရေးကြီးတာကမြကြီးနေကောင်းတယ်မဟုတ်လားမြကြီးနေကောင်းမှုကရေးကြီးတယ်ကောင်းပါလေအကိုအခုအကိုကအချုပ်ကန်းကထွက်ပြေးလာတာပေါ့စိန်တမြောင်ကတပြင်းချလိုက်သည်ဟုတ်တယ်အကိုအချုပ်ကန်းဖောက်ပြေးလာတာအကိုကရမ်းပြေးဖြစ်သွားပြီမြကြီးအကိုဒီတိုင်းတော့ထောင်ကြမခံနိုင်ဘူးဒါပေမဲ့မပူပါနဲ့မြကြီးလိုအပ်တဲ့အချိန်တိုင်းအကိုရှိနေမှာပါမြကြီးကစိန်တမြောင်ကြီးလက်ကိုတင်းတင်းဆုပ်ထားသည်ကဲအကိုလှုပ်ရှားရရှိသေးတယ်မြကြီးအချိန်သိပ်မရဘူးအကိုသွားရတော့မယ်မကြခင်ပြန်လာခဲ့ဦးမှာပါအဲကြမှကလေးထိတ်ယူကြတာပေါ့စိန်တမြောင်ကမြကြီးနှစ်ဖူးကိုနန်းကဘင်္ဂလိုအောက်သို့ပြန်ဆင်းသွားလေသည်တနားခန့်အကြာတွင်သခိုင်းပလိတ်ဌာနမှဥလူတို့စာပလင်ဘာသာ71အမှတ်ပလိတ်ဌာနမှ AC မော်ဂန်နှင့်အတူပလိတ်သားများပါသောကားကြီးများသည်မန္တလေးစေယုံဝန်းကိုးချက်တံဘင်္ဂလိုများစီသို့ဆိုက်ရောက်လာလေတော့သည်ဥလူတို့နှင့်အဖွဲ့ကမြကြီးတက်နေသည့်ဘင်္ဂလိုပေါ်သို့တနက်များအသင့်ကန်ကတက်လာကြသည်မမကြီးကဂရင်ပေါ်တွင်အိမ်မောကြလျက် please sir ကျမတို့ဆေးရုံကိုရမ်းမပါဘဲလက်နှစ်တွေကင်ပြီးဝင်ရောက်ခွင့်မရှိပါဘူးရှင်ဒါဆေးရုံမှာလူနာတွေစိတ်နောက်ဆက်ဖြစ်သွားနိုင်ပါတယ်အခုချက်ချင်းပြန်ထွက်သွားပြီးကြပါတို့နောက်ဖက်မှဘိုကာပြားစစ်စတာမကြီးဤပီပီတာတာအင်္ဂလိပ်စကားဆံကထွက်လာသည်ဥလူတို့ကဗမာလိုခတ်တိုးတိုးဆေးရိုက်သည်ထိုချိန်တွင်ပလိတ်သားဝတ်စုံဝတ်ထားသောစိတ်နှမြောင်သည်စကိုင်းကတဲ့တွင်ရှိစဉ်ကလေးကကြိုတင်အချင်းဆိုင်လောက်ခဲ့သည့်အတိုင်းစကိုင်းဘက်ကိုသည့်ငှက်စိတ်သို့ရောက်ရှိနေလေသည်ငှက်စိတ်၏နောက်ဖက်ရှိစဉ်များနားနေရာတဲကလေးတဲတွင်ဘားမောင်နှင့်လှမောင်ညီကိုထိုင်နေကြသည်စိန်တမြောင်ဝင်လာသည်နှင့်သူတို့လှုပ်လှုပ်ရှားရှားဖြစ်သွားသည်လေစိတ်ကလူတွေရှုပ်ထွေးလာသည်ပလေးတစ်ယောက်နှင့်လူနှစ်ယောက်စကားပြောနေသည်ကိုမိသူမြအေးအယာမလုပ်ကြမင်းတို့ခါလေးနဲ့အဆက်အသွယ်ရပြီလားရပြီဆရာကြီးဟိုဘက်ထိတ်မှာငှက်ရစီအတင်းငါပြီးခါလေးစောင့်နေပါတယ်။အေးအဲ့ဒါဆိုသွားကြမယ်။ဘယ်ကိုသွားမှလဲဆရာ။စကိုင်းဘက်ကိုလေ။ဗျာ။မဗျာနဲ့ဘောင်းမောင်မင်းတို့လိုက်ရင်လိုက်ခဲ့။ခါလေးပဲမှာလဲ။လှမောင်ကငှက်စိတ်အစွန်ဆုံးတွင်ငှက်ကိုလက်ညှိုးထုတ်ပြလိုက်သည်။စင်နီမြောင်ကထထွက်သွားသဖြင့်ဘောင်းမောင်နဲ့လှမောင်တို့အနောက်မှလိုက်လာကြ၏။ကျွန်တော်တို့ကဆရာကြီးပါရင်ဘယ်မှဆိုလိုက်ရဲပါတယ်။ဒါပေမဲ့ညကမှစကိုင်းကကကျွန်တော်တို့ထွက်လာတာအခုသွားလို့ဖြစ်ပါမလား။ဘာသွားပြန်လို့ကြမလို့လို့။ဓမြသွားတိုက်မှာကွ။ဗျာ။ဟုတ်တယ်။မြကြီးကိုငါဝယ်ပေးထားတဲ့ငကက်ကိုဟိုကောင်မကြီးအတလုယူသွားတယ်။အဲ့ဒါပြန်ယူမလို့ကွ။ဆရာကြီးရေကျွန်တော်တို့ကဓမြပါ။ဆရာကြီးကလူကောင်းပါ။အခုတော့ကျွန်တော်တို့ကြောင့်ဆရာကြီးပါဓမြလုပ်တော့မလို့လား။ဟဲ့ကောင်လေးဒီချိန်မှာတော့စောက်ဖို့ရီပြောမနေကြနဲ့တော့။အခုချိန်ငါကဖုန်းကြီးဖြစ်နေရင်တော့နိဗ္ဗာန်ရောက်တဲ့အထိအားထုတ်ရမှာငါ့လို့ပဲ။မိမရတော့လေမိသားစုကိုတောင်တောင်တောင်သာထားဖို့ကငှားအလုပ်ဟောအခုကြောင့်ဝရမ်းပြည့်ဖြစ်သွားပြီဝရမ်းပြည့်ဖြစ်မှတော့ငှားအလုပ်ကဓမြဘုကိုဖြစ်အောင်လုပ်ရတော့မှာပဲမတက်နိုင်ဘူးကကိုယ့်လို့တော့ကိုခိတ်ဆုံးဖြစ်အောင်လုပ်ရမှာပဲခါလေးကစိန်နှမြောင်ကိုစဉ်ကြိုသည်စိန်နှမြောင်ကခါလေးကိုပခုံးဖက်ပြီးပြုံးပြ၏ထို့နောက်ငှက်လီပေါ်တက်ထိုင်လိုက်သည်ခါလေးဘမောင်လှမောင်ညီကိုလည်းငှက်လီပေါ်တက်ထိုင်လိုက်ကြသည်ခန်းချောင်းစကိုင်းဘက်ကန်းသို့ရောက်သည်နှင့်စင်နီမြောင်တို့အုပ်စုလေပေါ်မှဆင်းလိုက်သည်လေသမားကပြန်လည်ထွက်ခွာသွား၏ကန်းဆက်ရှိစွန့်ပစ်ထားသောတဲတစ်ခုရှိရာသို့စင်နီမြောင်ကရှောက်သွားသည်တဲအောင်မှအစိုးစိုးဖြင့်ရစ်ပတ်ထားသောဒဇုံတစ်ခုကိုထုတ်ယူလိုက်သည်အစိုးကိုဖြိလိုက်သည်နှင့်ရိုင်ဖယ်တစ်နက်တလန်စကိုင်းကတဲမှစင်နီမြောင်လှူလာခဲ့သောတနက်ဖြစ်သည်လွန်ခဲ့သည့်ညကထိုတဲပြက်ကလေးတွင်စင်နီမြောင်ခုန်နေခဲ့သည်နက်နက်လင်းအားကြီးမှရိုင်ဖယ်တစ်နက်ကိုတဲတွင်တွေ့ရသောပစိုးစိုးဖြင့်ရစ်ပတ်ကဖွက်ခဲ့ပြီး
Nanlido, Sakind Rajatalan dying, Lanshoka, Gula Kajem City. Toja, Lizzy doing Sonny Jado, Palimia, Messi Lego Jajem City. K, Pamon and Lamo, Minot the Tay Ujing with Tijayam Hula. Tires Yai, Lijo Mount Piao Dwari Langa, Tiny Jibe. Ujinga, Pay no sick only Lude, where are you so? Hold a say, do air never channel away. Tafin, Davy, and Jaragua. K. Chemshu, Minuma, Sichayade, Minesia, Diallo Simla. General Rotangajin, Pai in Sura Shibare. Timatayin, Lightbo Binijaba. Tigongo, Wizuza B, Sichayade Sayi. Hobi, Erasu in Pamone Kaliga, A Brian go like Shabi, Nogani like it. Huyoin, Minlego, Chanagawa, a dinso. Nane Lamonga, Uji Engo Winyame. Persona going like Sharegua. Sinimon Zagaja, Pamone Lamon, Diamina Dio, Chila Jadi. Never John on ye, the Miatayarello, Mode Uno, Zai, General the Kama Taipu. Piro, the Najine, Mule Kama, Pipamla. Ha, Nigima the Miamataya Wundu, Pepia Hotale, Lenlinton Nema Taido, Bumiara, Wogwa. Amalisa ye, the long needed John on ye, the Najilu Taro, Palega, Bumimi, Panama Wo. Pamo, De Sosgashira Wogwa. Now with Hara Legio, Member Trip Lady with a whistle, ha. The Te Ujin. Sakamu e, but I say gonja, Jawi, logarin, a tinga yat the tidy. Pomiaza, deal the car, the qua, kango wissan, gonsa kamo, mala oo, mala gong, nanwing gong, nanwinde, mo car, chinja, season, jangsha zero, Jawi loja yarin, Ujin is got hondi, sipsiniti kalafidi. Tonega Ujini, kachimbi nebama, kand omni baladi, gonde the man lido yadi so the pin. Manly Bado, that was in pity. Anyway, the Tigro, told out the Afreda, Jan Yi. But I'll say time pin, 12 Ujin and Shido, then a little play the Uwenadi. Nagato, Sivoligo, Paliet, go win from Yago, season Nido, told the Uma, Yodia, mint that Dwami. Dodo, Tana o Uludo I Tanama, down with Peter like the play that Upsimi who do like the. Pakisam Yashi Legwe, Lenadri Parine Laro, Mate Damananda Shilada. Palega, Toda Ugo, Bumjayen. The Chapai Mubabu Doye, Naga Tana Chupalu, Dizore de Mariga, Roy Lame Drinjalo, Tana Umenga, Sanchavo Lulaidava. Oh, Golu Lulaidala, Lavaway, Lava Lava. Palega, Toda Uis, Veshir in Yelabi, Chan Rima, Brazi, Laya Jawe di Lumiago, a gay Kaladi. The Lord Lu and Tresho Rinido. Totoro to any Yashira, my medoro. Tinaye, Wayongo, Pelicene. Madaga, Tamari, Yoya, when I'm up in Kako me. Please Gajon, Toda u, Bibibia Pitadi. Eh, Atoji Boma, Toto three Tami de Kue. Hubakwe. Toto ne Muji Bozajiruma, Tadana Bugo, Shaya Puyamo, Tis Rimblenry, Dream Tami Bupitare. A good way, Wayongo, Babyba me, Hode, Hode. Toda Uga, Tango Matavi, and even she do Lunga Uga, Saka Tabio Lady. Majami, Tolungega, a charco the Lakanadi Dumia are, Lightland, Dojabino, Gomjasi Ladin Dumia, a Shushu Jankonjai. Chan Runway, but I say Gonjan Lakanwe do, Jabjabu no Uni, maybe you don't that Janjodi. A good Dione Jena, Todoro in Arijivela. Hobarekwe, Swimunizet to do Maribabe, Sichaya Vare. Tasuin let Dishigo drew Kobao, Todoro Mizadu no need wet, Tanao me malidari, Georgian Uba. Hey, Dagon, Naton, Didwe, Wamaru, Dinala Jagwe. Toda Uga, Colachinia, Alum Binado Yalajadi. Toka, play Daga, Rife the Nago, Retirema, a deni Takan Labi. Tane, Toro Genogo, Mammy Ula. Toda Uga, Dichazwajidi. In Twiro, Twi Woodro, eh, quit. Dream my war, Joga sing him young lady. Eh? The young one looked down, no? Slow down at the wood of me. Hey, Lama wing it all. The cargo, long big kegwa. Then when song is all Lama wa, when I be not, Chenago, be lady. Don't thou Kayan Corrado, Lung and Unim, maybe you, Yama. Say your dead that I will map the pin, play whistle, the next Sadi Rugo. Jow only as she shady. Lama, who did that again with me, so ever Pong Nangwa. Lama wa. Toda ui, boyo when we did our yuga, swivel pong lady. Hey, Dagonzula, Dagonzula, hego. Toda ui, do one way do, Dagoma,
တော့ငနေဖြစ်သွားသည်ရှိရှိပါတယ်ခမအေးအဲ့ဒီငွေပုံတွေကရူဘီအတန်ကြီးတွေကြီးတက်တက်ရွေးထုတ်စမ်းလာမောင်ပြီးရင်အဲ့ဒီကောင်စီကဟာတွေအကုန်ယူစမ်းတာကောင်ကကြောက်ကြောက်ရွံ့ရွံ့ဖြင့်အတန်ကြီးများရွေးနေသည်ဒေါ်တာဦးကတုံတုံကြီးဖြင့်မော့ကြည့်ရင်မလုပ်ပါနဲ့ကွယ်ဒါဒေါ်တော်တို့ကောင်းကောင်းကောင်းဝင်နဲ့ရှာထားတဲ့ပစ္စည်းလေးပါဩအင်းဟုတ်ပါတယ်ကျုပ်မင်းမတကယ်လေးတော့ကကျုပ်ကဓမြတိုက်ယူထားတာဆိုတော့ခမကြီးကမတရားယူလို့ရတယ်ပေါ့ဟမ်ကလိန်မာကြီးမှတ်မိလားမှတ်မိလားတော်တော်မှားမိပါတယ်မောင်ရဲ့မှားမိပါတယ်ကွယ်ဟိုပလိတ်လူထုကြောင့်မှားမိတာပါအဲ့ဒီငကလေးသူ့ကိုတစ်ဖက်ပေးလိုက်ရပါတယ်ဩခမတို့ကတိုက်ရပါကိုတယောက်တစ်ဝက်တောင်ခွဲယူလိုက်သေးတာကိုဗျဘယ်မလဲအဲ့ဒီကျုပ်မင်းမရဲ့ငကတစ်ဖက်အခုပေးမရှိတော့ပါဘူးကွယ်ဈေးကြုံဤုံရွှေဆိုင်တန်းမှာရောင်းလိုက်ပါပြီဘဲကောင်ကိုရောင်းလိုက်တာလေလောကနာတန်စိန်ပါဘူးဆိုင်ပါထိုချိန်တွင်တာကောင်ကယူပီးတန်ကြီးများကြီးရွေးပြီးဖြစ်သဖြင့်လှမောင်ကပစိုးကိုပြင်ဝင်ရင်းကပုံစကိုခကြီးကြီးလောက်ကထိလိုက်သည်ကဲအဖာကြီးခမရနှောင်းကြီးချွတ်စမ်းပြစင်နေမြောင်ကဒေါ်တာဦးရင်ဘက်ကိုရိုင်ဖယ်တနအုပ်ဖြင့်ထိုးလိုက်သည်ဒေါ်တော်တို့မင်္ဂလာဦးပစ္စည်းလေးမလို့မလုပ်ပါနဲ့ကွယ်အိမ်ကာလောက်ဦးဘက်နောက်ဖို့တက်တဲ့ကံကိုင်းအကျိုးများတဲလဲကြောက်စရာကောင်းတော့ကိုကျွမ်းတော်ကမာကြီးရဲ့ခမရမတရားယူသွားတာလေကျုပ်မိမကိုကျုပ်ပေးထားတဲ့မင်္ဂလာဦးပစ္စည်းပဲဗျကဲဖြုတ်မှာသာဖြုတ်ဆန်းပါဗျာနှုတ်မဟုတ်လို့ကတော့တနက်ကကြီးထွက်သွားလို့တရဏကုံတော့မတည်လိုက်ရပဲအပေလာသွားမယ်စနေမြောက်ဤတရားဓမ္မတန်ဖြင့်ဓမြလီအစိုးဒေါ်တာဦးမှာနှထောင်းကိုဖြုတ်ပေးလိုက်ရတော့သည်ကဲဟိုကောင်လေးတာကောင်အိမ်နှွေးသွားပြီးစောင်းတထည်သွားယူပေးစမ်းမအောင်ငါ30အထိရည်လို့မင်းပြန်မထွက်လာရင်ဒီကောင်မတွေတဲကတကောင်ကိုတတ်ပြင်မယ်မြမြန်ယူပြီးထွက်လာခဲ့တက်တာကောင်မှာအိမ်ထဲသို့အပြေးလွှားဝင်သွားသည်နံပါတ်9ရဲ့ရောက်တွင်တာကောင်ကအညာဆောင်ကျန်းကြီးတစ်ထည်ကုန်းကန်ကပြန်ထွက်လာသည်စေနမြောင်ကရိုင်ဖယ်တနက်ကိုဖေးချပြီးဆောင်အားယူလိုက်ပြီးကဲဒေါ်တော်ရောကျန်တဲ့လူတွေပါစုပြီးမှောက်ရလိုက်ကြဗျာပထမအဦးဆုံးခေါင်းထောင်ကြည့်တဲ့လူကျုပ်ပြတ်တတ်မလို့ဗျဒေါ်တော်ဦးရောကျန်သူများပါမြေပြင်တွင်စုပြီးမှောက်လိုက်ကြသည်စင်မြောင်ကဆောင်ကိုသူတို့ဘော်တို့လွှားကနေအုပ်လိုက်ထိုချိန်တွင်လှမောင်ကအလင်းစလိုရိုင်ဖယ်တနက်နာတိုးကတ်သွားသည်ကဲလှမောင်စင်မြောင်ကမျက်ရည်ပြခါအပြင်သို့ထွက်သွား၏လှမောင်ကရိုင်ဖယ်တနက်ကိုလွှဲကာနောက်မှကမန်းကရန်လိုက်လာလေသည်ခြံနှကားကိုဖွင့်လိုက်တော့ကအသင်းဆောင်နေသောမြင်းလဲစည်းကိုတွေ့လေသည်မြင်းလဲပေါ်အနောက်ခန်းတွင်ဘားမောင်နှင့်ခါလေးကစိုးရင်တကြီးမျက်လုံးများနှင့်စင်နမြောင်ကမြင်းလဲပေါ်သို့ခက်တွတ်တွတ်တက်လိုက်သည်ထို့နောက်ကပုံစာကြီးနှင့်ရိုင်ဖယ်တနက်ကိုလွှဲကာကိုယ့်ရူကားရပြေးလာသောလှမောင်လှမောင်မင်းကလည်းနှေးလိုက်တာကွာကပုံစာရဲ့ပက်ဆက်တွေရောရိုင်ဖယ်တနက်ရောလွှဲလာရတာလေဆရာကြီးရဲ့ထို့ကမှစင်နမြောင်ကလှမောင်လွှဲလာသောရိုင်ဖယ်တနက်ကိုတေချာကြည့်လေသည်ဟေးတနက်ကမင်းယူလာတာလားဆရာကြီးကဆောင်ရတာနဲ့တနက်ကြီးထားခဲ့တာကိုကျွန်တော်လည်းဒီတနက်အားကိုးလေးရှိတာမလို့ရအောင်ပြန်ယူလာရတာပဲစင်နမြောင်ကတပြင်းချသည်အေးတော်သေးတာဗောလှမောင်ရဓမြတခါမှမတိုက်ဘူးတော့ပြာပြီးတင်းတဲ့ကိုမေ့သွားတာကွမေ့ဆိုငါမလဲဓာကြီးယူသွားယူလာရတာဘလို့ပြရမှန်းမသိဘူးကိုကွလှမောင်ဘာမောင်နဲ့ခါလေးတို့ပြုံးစီစီပြစ်ကုန်ကြသည်စင်နမြောင်ကသူ့လက်ထဲတွင်ပါလာသောဒေါ်တော်ဦးစိတ်နေရတကယ်ရန်ကိုတေချာကြည့်လိုက်သည်ပြီးမှဒဇုံတစ်ခုကိုတည်ရသွားပြီးဟိကောင်ဘာမောင်ဘယ်မလို့မင်းလဲသမားမောင်းတော့လေကွာဘာမောင်ကရှေ့သို့ကြည့်လိုက်ရာမြင်းလဲဦးတွင်မြင်းလဲစရာမရှိဘာရင်ဘာရင်ဟဲ့ကောင်မင်းဘာလုပ်နေရလဲဘာမောင်ကလှမ်းអော်ခေါ်လိုက်တော့ခါခြံဝန်းဘေးဘက်မှလူတစ်ယောက်ထွက်လာသည်ခြံဘေးမှာငရုတ်သီးပင်ကြီးတွေတွေ့လို့ငရုတ်သီးခူးနေတာကွမင်းတမလဲငါခီးနေမှာပဲဒီချိန်ငရုတ်သီးခူးစရာလားဟာလာတော့မယ်မြန်မြန်တက်မြင်းလဲစရာဘာရင်ကငရုတ်သီးလက်စုပ်ကိုလွယ်ရည်ထဲထည့်ကမြင်းလဲပေါ်ပြေးတက်လာသည်ဖြစ်ဖြစ်လို့ပါဟာမေဖေးရပြုံးငါဖေးကိုမောင်းရမလဲမင်းကမင်းကဘက်ကိုမောင်းဟေးဘုံရုပ်တိရစင်နမြောင်ကြီးအတန်ဆုံးနေနှင့်မင်းလဲကအချိန်ဖြင့်ထွက်သွားတော့သည်ခိုးရောင်ရွာထိတ်လူငါးယောက်ပါတော့လက်ကိုဆွဲလာသည့်မင်းတို့ကပန်းလှပြီမင်းလဲဆရာဘိုင်းရင်ဤလက်ထဲမှရုပ်တိစိမ်းများလဲလွယ်ဤထဲကပြုတ်ကြပြီးကြံ့ရင့်နေပြီခိုးရောင်ရွာထိတ်ရှိညောင်ချက်ပင်ကြီးများဘေးတွင်ဇရက်တစ်ဆောင်ရှိနေ၏စင်နမြောင်ကမင်းလဲပေါ်မှအစင်းကကျဲပေါ်သို့တက်သွားသည်အားလုံးလာကြဟေ့ဘာမောင်လှမောင်နဲ့ခါလေးတို့ဇရက်ပေါ်သို့တက်လာကြသည်ဟေ့မြင်းလဲစရာဘုံယူသည်
没来哪里过。罗一天忙有点妙过是谁你都怕人啊。谁你们扣上尿谁不得了的。王太娘嘿。谁不阿罗王太来家的。嘿爸妈没我阿不说的这有开呢爸拉过。爸爸的下一。卡里个年来爸妈不说的这个别有的。谁你们阿不说过来回家不来回三娘过出来的。我完不拉进不说别人撇多来的。都多爸妈都有大多不说个嘞哎呀是不是你手臂拉到不输，没有不输的个嘞，少输瓜，难啊嘞难的。等到肉泥工嘛，今天才个刚从下一夜，他让英国不累队上几年的家个，也往外面有个呀啦。兄弟们个，那不输的这个王太内都来人骗开来的。那么没有哪里不是你工，提包崩人瓜。那么个，可崩啥的嘛，有比面个不输包都崩来里的。给哟，提嘛，谁那个的人？兄弟们，我都来听嘛。兄弟，这个话不舒服都蹦出来的。卡里，今天嘛没俺黑做，第二二用那个雷公你们不能管。卡里个，我们过去转来的，速度帮唐朝人设的节，这帮人我雷下子帮米多卡，我设的节帮来的。卡里，二里不是不他来着？给八毛、拉毛，卡里呢和明来些朋友的，你那二雷公第二的朋友过。呀先你们说讲雷公龙按阿登说家的。下一个设置这边就没了。那么我没来的。我把我挂设置这个的下楼下去的。没有为主这个阿公没有背着那天的了变快被你挂。阿龙啊先你们啊讲进你家的。哦罢了好的先你跟他发过阿勇没听到了。没有把我挂要米下雨嘛第六位。没有我你们家快会被骂吧。你来家把人吗谁的娘过按我的机器呢对面黑路叫我是个就把家就把你来被忙被了哎老金楼吧不看下北京的老北。谁的娘过你来家东部被动回风过变东北来的。没俺阿龙那度再送你们家带去啊没来阿会个呗朋友的里面没来你们家压压没他阿西干没叫叫变有。我讲你个，我无所谓。都罗卡罗瓦就回族快兵嘛，没俺来变快兵。喏，可咪阿个三枚皮，把人家回国变回来的。下次你们要转，就那回族这个，回你阿个罗巴的。啥么话？都回族回厉害的嘛，你阿个心里面谁都懒得发变东北来的。把网友卡里吧，你阿是东部唯一。就讲罗，你来忙不亚啦，他咪阿来换代不亚啦，莫不？哟，东亚有心里面。把人家回东亚中北边的。第六组没有阿刚上了今天也了阿龙啊偏都高兴来家的。朋友的也老子卡罗没阿明年没毛没他们要问代币为主国别有个没过。喏他们都会家的没来路要问嘛不。现在没有那么被他的朋友的这些嘞把人家把毛拉毛你哥哥的设计来人。现在你故事也老子回家地下巴呀嘛不他呢那是为什么杀家嘛肉为什么把我阿鲁呀谁就睡在那里嘛嗯陪吗有的巴人是嘛咱们后将都没他妈吧阿美丽的娘出来家的。